မင်္ဂလာပါမြန်မာပလက်ဖောင်းရဲ့တနေ့တာသတင်းများစူးစူးတင်ဆက်မှုဆီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီနေ့အတွက်တင်ဆက်ပေးခြင်းတဲ့သတင်းကောင်းစဉ်တွေကတော့အတိုင်းမင်္ဂန်ဒေါ်စန်းစုကြည်ရဲ့ရန်ကုန်နေအမွေမှုနောက်ဆုံးထူးယူကံကိုစတင်ကြာနာဆစ်ဆဲရဲဆိုတဲ့သတင်းဒေါ်စန်းစုကြည်ကိုနေမှာပြန်ထားရေးအာစီယံရဲ့တောင်းဆိုချက်တရားစီရင်ရေးကြောင့်လွှဲအပ်ခဲ့တာမှရှိပဲဥပဒေထမ်းမှဘာမှမရှိဘူးဆိုတာစစ်ကောင်စီပယ်ချတယ်ဆိုတဲ့သတင်း လက်ပတ် down down စီမကိန်းဝန်ထမ်းများရဲ့အသက်အန္တရာယ်ကင်းရှင်း권ကိုလေးစားပေးဖို့မြန်မာဝန်ပောင်းတိုက်တွန်းတယ်ဆိုတဲ့တဲ့။အမေရိကန်ကအာရှနေတိုးအဖွဲ့တီထောင်ရန်ဂျိုးပန်းနေတယ်လို့မြောက်ကိုရီးယားပြောကြားပြီးခုခံကာကွယ်ရေးအပူကောင်းလာအောင်ဆောင်ရွက်မယ်လို့ကြွေးကြော်တယ်ဆိုတဲ့တဲ့။တော်ရန်ထရစ်ဆန်အကောင်ကြီးတရားကြောတည်လာတဲ့အိန္ဒိယမြို့သမီးနှုတ်ကိုသုကနာဘူမိလေးစိတ်မှထိုင်းရတဲ့ဘွဲဖမ်းဆီးတယ်ဆိုတဲ့တဲ့။စကားရတွေဖြစ်ပါရဲ။ပထမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့ဒီဘက်ကတော့ တိုင်မင်ကဒေါစန်စွကြည်ရဲ့ရန်ကုန်နေအမွေမှုနောက်ဆုံးအထူးယူကန်ကိုစတင်ချာနာစစ်ဆေးတဲ့ဆွေးနင်းကိုတင်ဆက်ပေးကြပါတယ်။တိုင်မင်ကဒေါစန်စွကြည်နဲ့ဥအောင်စံဦးရဲ့ရန်ကုန်တက္ကသိုလ်ရိပ်သာလမ်းရှိချမ်းမန့်54နေအမွေမှုနဲ့ပတ်သက်ပြီးနောက်ဆုံးအထူးယူကန်ကိုစတင်ချာနာစစ်ဆေးခဲ့တယ်လို့သိရပါတယ်။တရားရုံးကပလတ်ထားတဲ့ဒေါစန်စွကြည်နဲ့ဥအောင်စံဦးရဲ့အိမ်ွေမှုနောက်ဆုံးအထူးယူကန်ကိုဇွန်လ28ရက်နေ့ကပြေတော်စုတရားရုံးချုပ်ကစတင်ချာနာစစ်ဆေးခဲ့တာဖြစ်ပါတယ်။ အစောပိုင်းနေွေမှုနဲ့ပတ်သက်ပြီးဂျာမနီကကျန်းနာစစ်စေးမှုမှာနှစ်ပတ်ရှိနေမြတ်ကနောက်ဆုံးလျှောက်လဲ့ကျပေးခဲ့ကြပြီးလာမယ့်၃လအတွင်းတရားရုံးချုပ်ကအပြည့်အဝမိတ်ချမှတ်နိုင်လိမ့်မယ်လို့ဥအောင်စံဦးရဲ့ရှေ့နေဦးရဲလွင်ကပြောဆိုထားပါတယ်ထုတ်ချမ်းမဲ့54နေနဲ့ခြံဒီယခုလက်ရှိအချိန်မှာအမေရိကန်ဒေါ်လာတန်90လောက်ထိတန်တယ်လို့ဥအောင်စံဦးရဲ့ရှေ့နေကပြစ်ပတည်နှံထာနာချုပ်ကိုပြောဆိုထားပြီးမယ်အတီးပြုတ်နိုင်ခြင်းရှိသေးဘူးလို့ဆိုပါတယ်ခြံမဲ့54နေနဲ့ခြံဝန်းကိုလေလံပစ်ပြီးရရှိတဲ့ငွေကြေးကို တရာတဝစီခွဲဝေယူရဲအကိုဖြစ်သူအောင်ဆန်းကနေပြည်တော်ရှိပြည်တော်စုတရားလွှတ်တော်ချုပ်မှာထူးယူကန်လျှောက်ထားခဲ့တာလေဖြစ်ပါရဲ့ဒေါ ን ဆန်းစုကြည်ကိုနေမှာပြန်ထားရေးအာဆီယံရဲ့တောင်းဆိုချက်တရားစီရင်ရေးကျော်လွန်ဆောင်ရွက်ခဲ့တာမှရှိပဲဥပဒေထမ်းမှာဘ து မှမရှိဘူးဆိုတာစစ်ကောင်စီပယ်ချတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါရစေတိုင်မင်ငယ်ဒေါ ን ဆန်းစုကြည်ကိုနေမှာပြန်ထားဖို့အာဆီယံထူကိုယ်စလေရဲ့တောင်းဆိုမှုကိုတရားစီရင်ရေးကျော်လွန်ဆောင်ရွက်ခဲ့တာမှရှိပဲ ဥပဒေထမ်းမှာဘာမှမရှိဘူးဆိုကာစစ်ကောင်စီကပယ်ချလိုက်ပါတယ်။အာဆီယံထုကိုလည်းကမ္ဘောဒီးယားနိုင်ငံခြားရေးဝန်ကြီးပရက်ဆော့ကွန်ကမြန်မာနိုင်ငံခီးစဉ်မတိုင်းခင်မှာတိုင်မင်ငံတော်ဆန်းစုကြည်ရဲ့အသက်ရွယ်နဲ့ချက်မ合いကိုထောက်ဆပြီးနေမှာပြန်လည်ထားရှိပေးဖို့မြန်မာနိုင်ငံခြားရေးဝန်ကြီးဦးနာမောင်လင်းစီစာရေးသားပေးဖို့တောင်းဆိုထားတာပါ။စိုးပါကိစ္စရဲနဲ့ပတ်သက်ပြီးစစ်ကောင်စီရဲ့ပြောရေးဆိုခွင့်ရှိသူပိုချုပ်ဆော်မီထွန်းကတရားစီရင်ရေးနဲ့ပတ်သက်ပြီးတော့တရားရုံးဖွင့်လစ်ဆောင်ရွက်ခဲ့တာဖြစ်တယ်လို့ဒါနဲ့ပတ်သက်လို့သူရဲ့ပြဋ္ဌာန်းချက်တွေကိုကြော်လွန်ဆောင်ရွက်ခဲ့တာမှရှိပဲအရင် နိုင်ငံတော်타이밍ကဒေါ်စန်းစုကြည်နဲ့ပတ်သက်ပြီးသူ့ရဲ့နေပို့ထိုင်ဖို့စိုက်တော်ရကစားတိကြားစီစဉ်ပေးတာကနိုင်ငံရဲ့တရားစီရင်ရေးကြောင့်လုံးဆောင်ခဲ့တာမှရှိဘူးဆိုပြီးပြောဆိုထားပါတယ်။အာဆီယံထုကိုယ်စားကမ္ဘောဒီးယားနိုင်ငံကြရေးဝန်ကြီးပရက်စော့ကွန်ကဒေါ်စန်းစုကြည်တိမြန်မာမျိုးသားရင်ကြားစီရင်ရေးနဲ့ပုံမှန်အခြေအနေတိုင်းပြောင်းရောက်ရေးမှရေးပါတယ်ပုံကိုတူပြီးမြန်မာလူလူသားတမကနိုင်ငံတကာမှာပါလက်ခံထားသူဖြစ်တယ်ဆိုတာကိုလည်းတောက်ဆူတဲ့ဆာမာရေးသားထားပါတယ်။ စစ်ကောင်စီကတိုင်မင်ကဲတောင်ဆန်းစုကြည်အားဆက်ဆူထားသည့်မှုများနဲ့ဆက်လင်ပြီးနေအကျဲကျုပ်ထားခဲ့ပြီးနောက်ဇွန်လ22ရက်နေ့ကစတင်ပြီးနေပြီးတော့ချုံထောင်တို့ပြောင်းွှေ့ခဲ့တာလေဖြစ်ပါရဲလက်ပတောင်တောင်စီမံကိန်းဝန်ထမ်းများရဲ့အသက်အန္တရာယ်ကင်းရှင်းကွဲ့ကိုလေးစားပေးဖို့မြန်မာဝန်ပေါင်းတိုက်တွန်းတဲ့ဆွေးတဲ့တင်ကိုတင်ဆက်ပေးကြပါရဲလက်ပတောင်တောင်စီမံကိန်းဝန်ထမ်းများရဲ့အသက်အန္တရာယ်ကင်းရှင်းကွဲ့အတမွေးဝမ်းကြောင်းပြုပိုင်ကွဲ့နဲ့လက်လက်စွာရွေးချယ်ကွဲ့လေးစားပေးဖို့မြန်မာဝန်ပေါင်းမိုင်းနင်းကော်ပါလီမိတက်ကတိုက်တွန်းပြောဆိုလိုက်ပါရဲ လက်တော့မှာမြမဝံပောင် mining copper limited ရဲ့လက်ပတောင်တောင်တတုတွင် area မှာလက်နက်ကင်အဖွဲ့များရဲ့စက်တိုက်တိုက်ခိုက်ခံရတာနဲ့ဆက်လင်ပြီးယခုလိုထုတ်ပြန်လာတာဖြစ်ပါတဲ့လက်နက်ကင်အဖွဲ့များကတာဝဲပြလက်နက်များပြင်တတုတွင် area အတွင်းသို့ပုံများပြပစ်လုခဲ့ပြီးဘိုးအမြင့်ဒါပေတာဝါတိုင်မှာလည်းဖောက်ခွဲဖြက်စီးခံရတာကဒကောင်ဖြစ်စင်မှာလူသေးထိခိုက်ဒဏ်ရာရရှိမှုရှိခဲ့ဘူးလို့ဆိုပါတဲ့ထို့လို့ရမှာစီမံကိန်း site ရှိဝန်ထမ်းများရဲ့အသက်လုံခြုံရေးကိုအလေးထားခြင်းဖြစ်တဲ့けど စီမံကိန်းပုံဝင်ခြင်းတိုင်းဝိုင်းကိုလည်းထိခိုက်ပျက်စီးစေနိုင်ကအဆိုပါလုပ်ရည်ကိုပြင်းထန်စွာရှုတ်ချတယ်လို့ပြောဆိုထားပါတယ်။မြန်မာဝန်ပေါင်း Mining Copper Limited ရဲ့စီမံကိန်းအနေနဲ့လေလောပြပခါဖြစ်စဉ်များမှာပုံဝင်ပတ်သက်ခြင်းမရှိပဲမြန်မာနိုင်ငံမှာဒူတာလင်းအဒီကနဲ့အတူတကဖွံ့ဖြိုးတိုးတက်ရေးမူဝါဒစံတမ်းပိုများကိုဆက်လက်မြင့်တင်ဆောင်ရွက်သွားမယ်လို့ထုတ်ပြန်ကြမှာဖော်ပြထားတာလည်းဖြစ်ပါတယ်။ အဲ့ဒီအမေရိကန်ကအာရှနေတိုးအုပ်ွယ်တီထောင်ရဲ့ဂျိုးပန်းနေတယ်လို့မြောက်ကိုရီးယားပြောကြပြီးခုခံကာကွယ်အားပူကောင်းလာအောင်ဆောင်ရမယ်လို့ကြွေးကြော်တဲ့ဆွဲတဲ့ရင်ကိုတင်ဆက်ပေးကြပါရစေ။အမေရိကန်ဟာအာရှမှာနေတိုးမဟာမိတ်အဖွဲ့လိုစေမဟာမိတ်အဖွဲ့တီထောင်ရဲဂျိုးပန်းနေတယ်လို့မြောက်ကိုရီးယားကဆွဆွဲပြီးမြောက်ကိုရီးယားဆိုရကိုဖျောက်ချဖို့အမေရိကန်ရဲ့ဂျိုးပန်းမှုကြောင့်မိမိတို့ရဲ့ခုခံကာကွယ်ရေးကိုအားပူကောင်းအောင်လှုံ့ဆော်မှုဖြစ်စေကြကြောင်းပြောကြားလိုက်ပါရစေ။ မြောက်ကိုရီးယားကိုတာစီဖို့လိုအပ်တယ်လို့ထင်မဲ့ရပါကအမေရိကန်လက်နက်တွေထပ်မံချထားဖို့တောင်ကိုရီးယားသံရနဲ့အမေရိကန်သံရဂျိုးပိုင်ဒန်တို့သဘောတူထားရဲဆိုပြီးမြောက်ကိုရီးယားက၅နှစ်အတွင်းပထမဆုံးနျူကလ িয়ার လက်နက်ဆက်တဲရဖို့ပြင်ဆင်နေချိန်မှာအထက်ပါဝေဖန်ချက်ထွက်ပေါ်လာတာဖြစ်ပါတဲ့ဂျပန်နဲ့တောင်ကိုရီးယားတို့နဲ့အတူပူရယ်စည်လေ့ကျင့်မှုနဲ့အတူအမေရိကန်ကအာရှပုံစံနေတို့မဟာမိတ်ဘက်တီထောင်ရဲဂျိုးပန်းနေတယ်လို့မြောက်ကိုရီးယားကစွပ်စွဲထားပါတဲ့ နေနှစ်ကျော်တဲ့ American League တင်ပေါ်ပထမဆုံးပါဝင်တဲ့ပူရဲစေးလေခြင်းမှုတွေလည်း American ကတောင်ကိုရီးယားနဲ့အတူမကြသေးခင်ကပြုလုပ်ခဲ့တယ်လို့ဂျပန်တောင်ကိုရီးယားတို့နဲ့လည်းပူရဲစေးလေခြင်းမှုများပြုလုပ်ခဲ့ပါရက်။ယခုနှစ်တွင်ဒုံးဂျီပြကတ်စတ်တတ်မှုများပုံမှန်ပြုလုပ်နေတဲ့မြောက်ကိုရီးယားက American နဲ့တောင်ကိုရီးယားဂျပန်တို့ရဲ့အဆိုပါပူရဲစေးလေခြင်းမှုတွေဟာသူတို့အစိုးရကိုဖျောက်ချဖို့စီရိယာချုပ်တင်ပြဆင့်မှုဖြစ်ကြောင်းဆွဆွဲထားပါရက်။ တဟာအမေရိကန်ကကြိုတင်သတ်မှတ်ချက်တွေမပါဘဲတန်တမန်ကြီးရဆွေးနွေးမယ်လို့အာဝစုံးရှိချင်းပြောဆိုကသူတို့ကောင်းရောင်ဆောင်နေတဲ့သက်တွေဖြစ်ပြီးမိမိတို့အစိုးရကိုဖြုတ်ချရေးအမေရိကန်ရဲ့စီစဉ်ဟာအပြောင်းလဲမရှိဘူးလို့မြောက်ကိုရီးယားကအွန်လိုင်းကြေညာချက်တရမှာဖော်ပြထားပါတယ်အမေရိကန်ကနျူကလ িয়ার လက်နက်တွေကိုဆွံ့လွယံမြောက်ကိုရီးယားကိုအကြင်အကြင်တောင်းဆိုထားပြီးကြိုတင်သတ်မှတ်ချက်မပါဘဲဆွေးနွေးဖို့မြောက်ကိုရီးယားကိုဖိတ်ခေါ်ထားပေမဲ့မြောက်ကိုရီးယားအရာရှိတွေကပယ်ချထားပါတယ် နေတိုးဘွဲ့နဲ့လက်တွဲဆောင်ရမှုပိုအားကောင်းလာအောင်ဆောင်ရွက်ရတဲ့ကဘာစင်မြင့်ထက်မှာပုံတိမာတဲ့နေရာကပါဝင်ရန်ကြီးရွှဲထားတဲ့တောင်ကိုရီးယားကနေတိုးဘွဲ့ရဲ့ထားနာကျို့မှာကိုယ်စလေထားရှိဖို့စီစဉ်နေတာလည်းဖြစ်ပါရယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့တော်ရန်ဒေးဆန်ကောင်းကြီးတိရကျောတဲလာတဲ့အိန္ဒိယမြို့သမီနုကိုတူပနာ భూ မိလေးစိတ်မှာထိုင်းရတဲ့ဘွဲ့ဖန်းစီရဲဆိုတဲ့သတင်းကိုတင်ဆက်ပေးကြပါရယ်။ ဒုနဘူမိလေးစိတ်မှအိန္ဒိယကိုပြောင်းမဲ့လေရင်ဘော်ကိုမတက်ခင်လေးမှာခီဆောင်အိတ်တွေတဲ့တောင်းလေးဆန်၁၀၀၉ကောင်တဲဆောင်လာတဲ့အိန္ဒိယနိုင်ငံသူအမျိုးသမီးနှုတ်ကိုထမ်းရက်တပွင့်နဲ့တောင်းလေးဆန်ထိန်ထိန်ရေးရရှိတွေကဇူလ29ရက်နေ့ကဖမ်းဆီးခဲ့ပါရယ်။ဆိုပါအမျိုးသမီးနှုတ်ရဲ့ခီဆောင်အိတ်တွေထဲမှာတောက်တဲ့အကောင်၅၀၊မွေကောင်၂၀၊လိမ့်၃၅ကောင်အဖြူရောင်ဖြူ၂ကောင်နဲ့တင်းကြွေကျက်၂ကောင်ရှာပွေတွေ့ရှိခဲ့တာပါ။ဒုနဘူမိလေးစိတ်မှဆိုပါအမျိုးသမီးတွေရဲ့ခီဆောင်အိတ်တွေကိုရာရှိတွေက X-ray နဲ့ စစ်စစ်ချိန်မှာအဲ့ဒီလိင်ဆက်တွေကိုရှာဖွေတွေ့ရှိခဲ့တာဖြစ်ပါတယ်။ဆိုွားအိန္ဒိယနိုင်ငံသူနှူးကိုလိင်ဆက်ယောဂါကာကွယ်ရေးအုပ်ရည်အောက်ကွန်ဥပဒေနဲ့တော်ဝင်လိင်ဆက်ကာကွယ်ရေးဥပဒေချိုးဖောက်မှုတွေနဲ့ဖမ်းဆီးထားကြအောင်ခိုင်ရာရှိတွေကကြော်ကြခဲ့ပါတယ်။နီတရာဂျာ38နဲ့ဇခီရာစူတာနာ21တို့ကိုတူနာပူမီရေတပ်ဖွဲ့ကိုလွှဲပြောင်းပေးထားပြီးလောလောဆယ်ဖမ်းဆီးထားတာကမကြခင်ရုတ်တည့်စစ်စစ်မှာဖြစ်တယ်လို့သိရပါတယ်။ထိုင်းနိုင်ငံမှာတော်ဝင်လိင်ဆက်တွေဖမ်းဆီးတပ်ဖြတ်မှုတွေကိုဥပဒေရတားမြစ်ထားပေမဲ့ နိုင်ငံတွင်းမှာရောနိုင်ငံပြည်ပတို့ပါတွဲလိပ်စာနဲ့တင်ပို့ရောက်ချမှုတွေမှာကျာခဏဆို து လိုဖြစ်ပွားနေတာလည်းဖြစ်ပါရယ်။ဟုတ်ကဲ့ပါကျွန်တော်တို့ရဲ့တနိဒာသတင်းများစူးစိုက်တင်ဆက်မှုစဉ်စဉ်ကိုတနိဒာနေ့မှတောက်ကြနေ့ထိညပိုင်း9:00ကိုယ်ချိန်မှတင်ဆက်ပေးနေပါရယ်။ကျေးဇူးတင်ပါတယ်ခင်ဗျာ။